မင်္ဂလာပါကျွန်တော်တို့အခုပြောမယ့်အကြောင်းအရာကတော့ Unit 4 Painting အကြောင်းဖြစ်ပါတယ်ပကြီးအကြောင်းကိုမကြည့်ခင်မှာ pre-reading အကျိုးဖတ်ရှုခြင်းအနေနဲ့ကျွန်တော်တို့မေးခွန်းလေးတချို့ဖြေကြည့်အောင် The first question is Do you like drawing and painting သင်ကပုံဆွဲရတာနဲ့ပကြီးဆွဲရတာကိုကြိုက်လားတဲ့ The second question is Are you good at painting သင်ကပကြီးဆွဲတော်သလား Okay the last question is Do you think painting is an easy task? Why or why not? ပကြီးကလွယ်တဲ့အလုပ်လို့သင်ထင်သလားဘာကြောင့်လဲဘာကြောင့်မဟုတ်တာလဲဒီမိကုန်းလေးတွေကိုဖြေမယ်ဆိုရင်ကျွန်တော်တို့နောက်လာမယ့်เนาะပကြီးနဲ့ဆိုင်တဲ့အကြောင်းအရာလေးတွေကိုပို့ပြီးတော့နားလည်နိုင်ပါတယ်ဒီတော့ဒီမိကုန်းလေးဖြေကြည့်ပါတော့ Okay ကျွန်တော်တို့ painting အကြောင်းကိုဆက်ပြီးတော့အသေးစိတ်ကြည့်အောင် Painting, the art of drawing in colors, is a very ancient skill. Painting, the art of drawing in colors ဒီအထီကို subject တွေလို့မှတ်မယ်နော်အရောင်နေနဲ့ရေးဆွဲခြင်းအနုပညာဖြစ်တဲ့ပကြီးဟာတဲ့ is a very ancient skill အလွန်ရှေ့ကျတဲ့စွမ်းရည်တစ်ခုဖြစ်ပါတယ် Paintings discovered deep in the caves of southern Europe are believed to have been done between 750,000 and 150,000 years ago. Paintings discovered deep in the caves of southern Europe. ဒီလောက်ထိရတာ subject တွေပါဥရောပတောင်ပိုင်းကဂူနက်ကြီးတွေထဲမှာရှာဖွေတွေ့ရှိရတဲ့ပကြီးတွေကိုတဲ့ verb ကတော့လာပြီ are believed to have been done ရေးဆွဲထားတယ်လို့ယုံကြည်ကြပါတယ်ဘယ်အချိန်တုန်းကရေးဆွဲထားရလဲဆိုရင် between 750,000 and 150,000 years ago လွန်ခဲ့တဲ့နှစ်ပေါင်း9သိန်းခွဲနဲ့เนาะ3သိန်းခွဲခြားမှာရေးဆွဲထားတယ်လို့ယုံကြည်ကြပါတယ်အဲ့တော့ဒီမှာပါတဲ့အသုံးနှုန်းဖြစ်တဲ့ deep in ဆိုတဲ့အသုံးနှုန်းအဲ့ဒါက deep in deep inside deep within something ပေါ့ဒီဥစ္စာကဘာလို့ဆိုလိုတာလဲဆိုရင် near the middle of something တခုခုရဲ့အလယ်နားလောက်မှာ and a long distance from its edges သူအစွန်းကနေပြီးတော့အဝေးကြီးနေရာမျိုးကိုဒါ deep in လို့ပြောပါတယ်ဟုတ်ပြီနော်ဒါဆိုရင်ဒီမှာမြန်မာလိုပြောတော့ဒါ net တာပေါ့နော် deep ဂူနဲ့ကြီးလို့ပြောမယ်အဲ့တော့ဆိုလိုတာကဟိုဂူရဲ့အလယ်လောက်သူအစွန်းကနေရှင်အဝေးရောက်သွားတဲ့အတွင်းပိုင်းမှာပေါ့နော်အဲ့လိုမျိုးမှာရှာဖွေတွေ့ရှိခဲ့တဲ့ဒီပကြီးပေါ့ဒါကိုလွန်ခဲ့တဲ့နှစ်ပေါင်း9သိန်းခွဲနဲ့3သိန်းခွဲကြားမှာရေးဆွဲထားတယ်လို့ယုံကြည်ကြပါတယ် That period in human history is known as Paleolithic Age or the Early Stone Age. That period in human history, လူသမိုင်းမှာအဲ့ဒီခေတ်ကို is known as Paleolithic Age or the Early Stone Age. ကြောက်ခေတ်ဥပိုင်းလို့သိကြပါတယ်အဲ့တော့ Paleolithic Age ရာလည်းပဲ the Early Stone Age နဲ့အတူတူပါပဲမြန်မာလိုဆိုတော့ကြောက်ခေတ်ဥပိုင်းပေါ့အဲ့တော့ပြန်ပြောရမယ်ဆိုရင်ဒီလူသမိုင်းမှာအဲ့ဒီခေတ်ကိုကြောက်ခေတ်ဥပိုင်းလို့သိကြပါတယ် Those very early people of the time had learned to use tools and weapons made only of straw. Those very early people of the time အဲ့ဒီအချိန်ကရှေးဦးလူသားတွေဟာ had learned to use တာသုံးတတ်ခဲ့ကြပါတယ်။ဘာကိုသုံးတတ်ခဲ့တာလဲဆိုရင် tools and weapons made only of straw ကြောက်တီနဲ့ပဲလုပ်ထားတဲ့ကရိယာတွေနဲ့လက်နက်တွေကိုသုံးတတ်ခဲ့ကြပါတယ်။ကြောက်တီနဲ့ပဲလုပ်ထားရဲဆိုတာအဲ့တော့တန်တို့ကြီးတို့ဒါတွေနဲ့မလုပ်ဘူး။ကြောက်တီနဲ့ပဲလုပ်ထားတဲ့လက်နက်တွေနဲ့ကရိယာတွေကိုသုံးတတ်ခဲ့ကြပါတယ်။ Generally speaking, there are 5 common kinds of painting. They are watercolor painting, oil painting, tempera painting, mural painting, and fresco painting. Generally speaking, ယေဘုယျအားဖြင့်ပြောရမယ်ဆိုရင် there are 5 common kinds of painting. ဒီအတွေ့အများတဲ့ပကြီးအမျိုးအစား5မျိုးရှိပါတယ် They are သူတို့ကတော့နော် watercolor painting ရေစေးပကြီး oil painting စီစေးပကြီး tempera painting ကျုပ်အနှစ်ရောရတဲ့ရေစေးပကြီး mural painting နယံစေးပကြီးနဲ့ fresco painting အင်္ဂလိပ်ပကြီးတို့ပဲဖြစ်ပါတယ်ဒီပုံလေးကတော့ဒါ watercolor painting မှာဒါက oil painting ဒါက tempera painting ဒါ mural painting ဒါ fresco painting ပါ
Watercolor painting is done on paper using colors made from pigments mixed with water only. Watercolor painting is done on paper. ရေစီးပကြီးကိုစက္ကူပေါ်မှာရေးဆွဲပါတယ် using colors made from pigments mixed with water only. ရေနဲ့သာရောထားတဲ့နော်အရောင်ချယ်ဆေးတွေကနေပြီးတော့ပြုလုပ်ထားတဲ့အဲ့ဒီဆေးတွေကိုသုံးပြီးတော့စက္ကူပေါ်မှာရေးဆွဲပါတယ်ဒါရေစီးဆွဲပုံပေါ့ဒီနေရာမှာ colors ကိုအရောင်လို့မပြောဘဲနဲ့ကျွန်တော်တို့ကချယ်စီတုပ်စီစူးစီအဲ့လိုမျိုးစီးအနေနဲ့အဓိပ္ပာယ်ယူပါမယ် All painting is done on canvas using all colors. All painting ဆိုတာစီစီပကြီးပေါ့အဲ့ဒါကိုတော့ all painting is done on canvas သူ့ကိုတော့ပတ်ထူစာပေါ်မှာဆွဲပါတယ် canvas စာပေါ်မှာဆွဲပါတယ် using all colors စီစီတွေကိုအသုံးပြုပြီးတော့ဒီပတ်ထူစာပေါ်မှာဆွဲပါတယ်အဲ့တော့ watercolor painting နဲ့ all painting ကိုပြန်ရှင်းကြည့်မယ်ဆိုရင် watercolor painting ကသူကစက္ကူပေါ်မှာရေးဆွဲပါတယ် all painting ကတော့ canvas ပေါ်မှာဆွဲပါတယ်နော် Tempera painting is done usually on drywall using colors made from pigments mixed with water, rock, and glue. Tempera painting is done usually on drywall. ကျုပ်အနှစ်ရောရတဲ့ရေစီးပကြီးကိုတော့6သွေးရဲ့နေရာပေါ်မှာရေးဆွဲလေးရှိပါတယ် Using colors စီးရီကိုသုံးပြီးတော့ဘယ်လိုစီးလဲဆိုရင် made from pigments mixed with water, rock, and glue. ရေကျုပ်အနှစ်နဲ့ကော်ရီနော်အဲ့ဒါရည်နဲ့ရောထားတဲ့အယောင်ချယ်စီးရီကိုရောင်ချယ်စီးရီကနေပြီးတော့လှုပ်ထားတဲ့စီးရီကိုသုံးပြီးတော့6သွေးတဲ့နေရာပေါ်မှာရေးဆွဲပါတယ် Mural painting and fresco painting are both paintings on walls. ဒီ mural painting ဆိုတဲ့နိုင်ငံစီးပကြီး and fresco painting လို့ခေါ်တဲ့အင်္ဂလိပ်ပကြီးပေါ့အဲ့ဒီပကြီးနှစ်ခုနော်အဲ့ဒီက are both paintings on walls ဒီနှစ်ခုစလုံးကနိုင်ငံပေါ်မှာရေးဆွဲတဲ့ပကြီးဖြစ်ပါတယ်အဲ့ဒီပုံက mural painting နဲ့ပကံမှာတွေ့ရတဲ့ mural painting ဒါကတော့ဒီဂျာမနီနိုင်ငံကစကြည့်တဲ့တစ်ခုမှာတွေ့ရတဲ့ fresco painting မှာ However, mural painting is done by brushing watercolor onto the dry plaster of a wall, while fresco painting is done by rapidly brushing watercolor onto the wet plaster of a wall. However, ဒါပေမဲ့ mural painting is done ဒီနိုင်ငံစီးပကြီးကိုဆွဲပါတယ်။ဘာလို့ချင်းအဖြစ်လဲဆိုရင် by brushing watercolor onto the dry plaster of a wall. နိုင်ငံရဲ့နော်6သွေးတဲ့အင်္ဂလိပ်ပေါ်မှာအဲ့ဒီရေစီးကိုတုပ်ပြီးတော့ရေးဆွဲရပါတယ် while fresco painting is done by rapidly brushing watercolor onto the wet plaster of a wall ဒီအင်္ဂလိပ်ပကြီးကိုတော့နိုင်ငံရဲ့ဆွတ်နေတဲ့အင်္ဂလိပ်ပေါ်မှာရေစီးကိုမြန်တုပ်လိမ့်ပြီးတော့ရေးဆွဲရပါတယ်ဒါကတော့ mural painting ကိုရေးဆွဲနေတဲ့ပုံဒါကတော့ fresco painting ကိုရေးဆွဲနေတဲ့ပုံပေါ့အဲ့တော့ mural painting ဆိုရင်တော့ dry plaster of a wall 6သွေးတဲ့နေရာပေါ်မှာရေးဆွဲပါတယ်အင်္ဂလိပ်ပေါ်မှာရေးဆွဲပါတယ်ဒီ fresco painting ကတော့ wet plaster of a wall နေရာရဲ့ဆွတ်နေတဲ့အင်္ဂလိပ်ပေါ်မှာရေးဆွဲပါတယ်နော် Most painters paint just for the pleasure of painting while some do it for a living Most painters paint ပကြီးစရာအများစုကပကြီးဆွဲကြပါတယ်ဘာအတွက်လဲ just for the pleasure of paintingပကြီးဆွဲနေရတဲ့ပျော်ရွှင်မှုအတွက်ပဲပကြီးဆွဲကြပါတယ် while some do it for a living တချို့ကလည်းအသက်မွေးဝမ်းကြောင်းအတွက်ဆွဲကြပါတယ်ဒီနေရာမှာ do က paint refer လုပ်ပါတယ်ပကြီးဆွဲတာပေါ့ Some artists paint to capture the beauty of a sunset or of a countryside while some others like to do portraits Some artists paint တချို့အနုပညာရှင်တွေကပကြီးဆွဲကြဘာလို့ဖို့လဲဆိုရင် to capture the beauty of a sunset နေဝင်ချိန်အလှ or of a countryside ကြီးလက်ဒေသတစ်ခုရဲ့အလှကိုနော်ဖမ်းယူနိုင်ဖို့အတွက်ပကြီးဆွဲကြတယ် while some others like to do portraits တချို့ကလည်းပုံတူပကြီးဆွဲရတာကိုနှစ်သက်ကြပါတယ် Frescoes and murals portray religious, historic or patriotic themes Frescoes and murals အင်္ဂလိပ်ပကြီးနဲ့နိုင်ငံစီးပကြီးတွေက verb ကတော့ portray ပါတရုပ်ဖော်တယ်။ဘာကိုတရုပ်ဖော်လဲဆိုရင် religious, historic or patriotic themes ဘာသာရေးတမိုင်းဝင်ဒါမှမဟုတ်မျိုးချစ်ဆိုင်ရာအကြောင်းအရာတွေကိုတရုပ်ဖော်ပါတယ်။ဒါကတော့ historic or patriotic
theme နဲ့ဆွဲထားတာပါဒါ religious theme နဲ့ဆွဲထားတာပေါ့နော် Paintings that we see on the structures around pagodas are mostly murals and they depict the many significant events in the life of the Lord Buddha. Paintings that we see on the structures around pagodas ဖျားဝင်းကျင်ကအစာအုပ်တွေမှာကျွန်တော်တို့တွေ့ရတဲ့ပကြီးတွေဟာတဲ့ are mostly murals နေရန်စီးပကြီးတွေအများစုဖြစ်ပါတယ် and they depict the many significant events သူတို့ကနော်အရေးပါတဲ့ဖြစ်ရပ်တွေကိုတရုပ်ဖော်ပြပါတယ်ဘယ်မှာရှိတဲ့အရေးပါတဲ့ဘဝလဲဆိုရင်အရေးပါတဲ့ဖြစ်ရပ်တွေလဲဆိုရင် in the life of the Lord Buddha ဗုဒ္ဓမြတ်စွာရဲ့ဘဝအကြောင်းမှာအရေးပါတဲ့ဖြစ်ရပ်တွေများစွာကိုတရုပ်ဖော်ပါတယ် Among the many styles of painting, abstract expressionism and cubism are interesting because they do not follow the conventional style of painting. Among the many styles of painting, ပကြီးပုံစံတွေများစွာထဲမှာ abstract expressionism and cubism are interesting. Abstract expressionism မြန်မာလိုအတိအကျဘာသာပြန်ရမယ်ဆိုရင်တော့စိတ္တဇယတဖော်ကျူးတဲ့ဟန်နဲ့ and cubism geometry ပုံစံတွေနဲ့တရုပ်ဖော်တဲ့ပကြီးပုံစံပေါ့နော် Cubism လို့ပဲမှတ်ထားပါအဲ့တော့အဲ့ဒီနှစ်ခုပေါ့နော် abstract expressionism နဲ့ cubism တို့ကစိတ်ဝင်စားစရာကောင်းပါတယ် because they do not follow the conventional styles of painting သူတို့ကဒီတမျိုးကြပကြီးပုံစံကိုတမျိုးကြပကြီးဆွဲတဲ့ပုံစံကိုမလိုက်နိုင်ကြပါဘူးအဲ့ဒီပုံက abstract expressionism မှာဒါကတော့ cubism ပါ Abstract expressionism originated in New York in the 1940s. Abstract expressionism စိတ္တဇယတဖော်ကျူးတဲ့ဟန်ပေါ့အဲ့ဒီဟန်က originated in New York မြို့မှာစတင်ခဲ့ပါတယ် in the 1940s 1940ပြည့်လွန်နှစ်တွေမှာ New York မြို့မှာစတင်ခဲ့ပါတယ်အဲ့တော့ကိန်းဂဏန်းတစ်ခုမှာ S ထည့်ထားတယ်ဆိုတာကဥပမာပြောမယ်ဆိုရင်1940ဆိုတာက1941 to 1949ကိုဆိုလိုပါတယ်တကယ်လို့1941 42 43ဒါမျိုးပြောမယ်ဆိုတော့သူက early 1940s လို့ပြောပါတယ်တကယ်လို့1947 48 49ဒီလိုမျိုးပြောမယ်ဆိုတော့ late 1940s လို့ပြောပါတယ်ဟုတ်ပြီနော်အဲ့တော့မြန်မာလို့ဆိုရင်တော့ဒီ1940 ဆိုရင်1940ပြည့်လွန်နှစ်တီပေါ့အဲ့ဒီမှာ New York မြို့မှာစတင်ခဲ့ပါတယ် Simply put It is a kind of painting without recognizable images. Simply put, ရှင်းရှင်းလေးပြောရမယ်ဆိုရင်ရိုးရှင်းရှင်းပြောရမယ်ဆိုရင် It is a kind of painting ဒါပကြီးအမျိုးအစားတစ်မျိုးပါ without recognizable images ပုံဖမ်းရလွယ်တဲ့ပုံတွေနော်မပါတဲ့အဲ့ဥစ္စာမပါဘဲနဲ့ရေးဆွဲတဲ့ပကြီးအမျိုးအစားတစ်ခုပါတဲ့အဲ့တော့ဒီနေရာမှာ recognizable ဆိုတာ recognize တစ်ခုကိုမှတ်မိတာပါအဲ့တော့ပုံတစ်ပုံကိုတွေ့လိုက်မယ်ဆိုရင်ကျွန်တော်တို့ဒါဘာပုံဆိုရင်မှတ်မိနိုင်မယ်ဘာပုံဆိုပြီးတော့တရုပ်ဖော်နိုင်မယ်ပေါ့နော်ပုံဖမ်းနိုင်မယ်ဒါမျိုး recognize လုပ်တယ်လို့ခေါ်တယ်ဥပမာဆိုပါစို့အရှိကခေါင်းလေးပါမယ်ကိုလုံးလေးပါမယ်အနောက်ကအမီလေးပါမယ်စသဖြင့်ဒီပုံစံလေးကိုမြင်မယ်ဆိုရင်ကျွန်တော်တို့ဒါတလိษံတစ်ခေါင်ခေါင်ရဲ့ပုံလို့ recognize လုပ်နိုင်ပါတယ်မှတ်မိနိုင်ပါတယ်ဒါပေမဲ့အဲ့လိုမျိုးမဟုတ်ဘဲနဲ့ကြုံရတဲ့ရှောက်ဆွဲထားမယ်ဆိုတော့ဒါသူ့ကိုဘာရလို့မမှန်းနိုင်တော့ဘူးအင်္ဂလိပ်လိုဆိုတော့ဒါ without recognizable images ပုံဖမ်းရလွယ်တဲ့ပုံတွေမပါဘဲနဲ့နော်အဲ့လိုမပါဘဲနဲ့ရေးဆွဲထားတဲ့အမျိုးအစားတစ်မျိုးဖြစ်ပါတယ် It does not keep the limits of conventional form အဲ့ဒါကဒီတမျိုးကြပုံစံရဲ့အကန့်အသတ်တွေကိုမထိမ့်သိမ်းပါဘူး Cubism is a modern art and painting geometry ပုံနေနဲ့တရုပ်ဖော်တဲ့ပကြီးပုံစံပေါ့နော်မြန်မာလိုကတော့ Cubism လို့ပဲပြောပါတယ်အဲ့ဒါကတော့ is a modern art and paintingပကြီးမှာခေတ်ပေါ်အနုပညာဖြစ်ပါတယ် It was invented by the Spanish artist Pablo Picasso အဲ့ဒါကိုဒီ Spain အနုပညာရှင် Pablo Picasso ကနေပြီးတော့တည်ထွင်ခဲ့ပါတယ်ဒီ British တွေကတော့ Pablo Picasso လို့ပြောတယ် American တွေကတော့ Pablo Picasso လို့ပြောတယ်ကိုနှစ်သက်တဲ့ဥစ္စာကိုယူပါဒီပုံကတော့ Picasso 1908ခုနှစ်ပုံစံမှာနောက်တော့လေဒီပုံစံဖြစ်လာတာပေါ့Cubism uses geometric shapes and forms that may overlap and penetrate one another.
Cubism ကနော် geometry ပုံတွေနဲ့ပုံဖော်တဲ့ပကြီးပုံစံက uses geometric shapes and forms ဒီ geometry ပုံစံတွေတွင်ပြင်တွေဒါတွေကိုသုံးပါတယ်တကယ်တော့ shapes and forms ကအဓိပ္ပာယ်နှစ်ခုကဆင်တူပါတယ်ပုံစံတွေပါပဲအဲ့ဒါတွေကိုသုံးတယ် that may overlap and penetrate one another တစ်ခုပေါ်တစ်ခုပေါ့နော်ထပ်နေပြီးတော့ထိုးဖောက်နေတဲ့ geometry ပုံစံတွေတွင်ပြင်တွေဒါတွေကိုသုံးပါတယ် Cubism ကပေါ့နော်အဲ့တော့ဒီပုံကတော့ဒါ Pablo Picasso ရေးခဲ့တဲ့ Three Musicians ဆိုတဲ့ပကြီးပုံစံတွေပဲ Cubism မှာသူ1921ခုနှစ်ကရေးဆွဲခဲ့တာနော် In most of these two styles of painting, it is not always easy to see what message the artist is trying to convey. In most of these two styles of painting, အဲ့ဒီပကြီးပုံစံနှစ်မျိုးတွေကအများစုမှာပကြီးပုံစံနှစ်မျိုးဆိုတာမှတ်မိရနော် abstract expressionism နဲ့ cubism အဲ့ဒီနှစ်မျိုးတွေကအများစုမှာတဲ့ it is not always easy to see မြင်ဖို့အတွက်အမြဲတမ်းမလွယ်ပါဘူးဘာကိုမြင်ဖို့လဲဆိုရင် what message the artist is trying to convey ဘယ်သတင်းစကားကိုဒီအနုပညာရှင်ကနေပြီးတော့သိရှိစေဖို့ကြိုးစားနေတယ်လဲဆိုတာကိုမြင်ဖို့အတွက်အမြဲတမ်းမလွယ်ပါဘူးတဲ့အဲ့တော့ message ဆိုတာကကျွန်တော်တို့စာလေးတွေပဲပို့လိုက်တဲ့ message အတိတ်ပဲရတယ်လို့နောက်ထပ်တစ်ခုကတော့ an important moral social or political idea that a book speech etc is trying to communicate စာအုပ်ဟောပြောချက်စတာပေါ့နော်အဲ့ဒါကနေပြီးတော့ဒီဆက်သွယ်ပြီးဖို့ကြိုးစားနေတဲ့ကိုချင်းတရားတွေလူမှုရေးတွေနိုင်ငံရေးနဲ့ဆိုင်တဲ့အယူအဆမျိုးကိုဒါ message လို့ခေါ်ပါတယ်မြန်မာတွေကတော့ message ပေါ့ message တစ်ခုခုပြီးတယ်ဒီလိုပဲပြောပါတယ် In addition to the 5 common kinds of painting, there is another kind known as graffiti art. In addition to the 5 common kinds of painting, the အတွေ့အများတဲ့ပကြီးပုံစံ5မျိုးအပြင် there is another kind တခြားအမျိုးအစားတစ်ခုရှိပါတယ် known as graffiti art. Graffiti art လို့နော် graffiti art လို့သိကြတဲ့ graffiti art လို့ခေါ်တဲ့တခြားအမျိုးအစားရှိပါတယ် It is writings or drawings made on a wall or any other surface, usually as a form of artistic expression within public view without permission. It is writings or drawings. အဲ့ဒါကအရေးသားတွေဒါမှမဟုတ်ရုပ်ပုံတွေဖြစ်ပါတယ် made on a wall or any other surface. နေရာတစ်ခုဒါမှမဟုတ်တခြားဘယ်မျက်နှာပြင်ပေါ်မှာမဆိုပေါ့အဲ့တော့တိုင်းတွေเนาะတခြားနေရာတွေပေါ့အဲ့လိုမျိုးပေါ်မှာကြီးဆွဲတဲ့အရေးအသားတွေနဲ့ပုံတွေဖြစ်ပါတယ် usually as a form of artistic expression within public view အများပြည်သူမြင်ကွင်းထဲမှာအနုပညာဖော်ပြချက်ပုံစံတစ်ခုအနေနဲ့ပေါ့ without permission ဆိုခွင့်ပြုချက်မရှိဘဲနဲ့အဲ့လိုမျိုးရေးဆွဲတဲ့ဒီအရေးအသားတွေပြီးတော့ရုပ်ပုံတွေဖြစ်ပါတယ်မြန်မာလိုတက်ပြန်ပြောရမယ်ဆိုရင်အဲ့ဒါကဒီနေ့ပြောမယ်ဆိုရင် graffiti ကပေါ့နော်နေရန်ဒါမှမဟုတ်တခြားဘယ်မျက်နှာပြင်မှာမဆိုခွင့်ပြုချက်မရှိဘဲနဲ့အများပြည်သူမြင်ကွင်းထဲမှာအနုပညာဖော်ပြချက်ပုံစံတစ်ခုအနေနဲ့ရေးဆွဲကြတဲ့အရေးအသားဒါမှမဟုတ်ရုပ်ပုံတွေဖြစ်ပါတယ် Graffiti art can be observed all over the world today on buildings, poster and phone boxes, underground tunnels, buses on subway cars. Graffiti art can be observed. The graffiti အနုပညာကိုတွေ့မြင်နိုင်ပါတယ် all over the world today ဆိုရင်ဒီနေ့ကမ္ဘာတဝန်းမှာတွေ့ရှိနိုင်ပါတယ် on buildings စာအုပ်တွေ poster and phone boxes စာရိုက်တက်တာနဲ့ဖုံးရုံတွေ underground tunnels မြေအောက်လှိုဏ်ခေါင်းတွေ buses bus car တွေနဲ့ and on subway cars မြေအောက်ရထားတွေမှာဒီနေ့ကမ္ဘာတဝန်းမှာတွေ့နိုင်ပါတယ်အဲ့ underground tunnels တွေမှာတွေ့နိုင်တယ်ဆိုတော့ဒါ London's famous graffiti tunnel ပါဒီပုံစံလေးနော်နောက်တစ်ခုက subway car ဆိုတာကမြေအောက်ကားလို့မပြောပါဘူးသူကမြေအောက်ရထားပါအဲ့တော့ Google မှာပေါ့နော် subway car ဆိုပြီးတော့ရိုက်ရှာပြီးတော့ပုံလေးတွေကြည့်မယ်ဆိုရင်ဒါရထားမှန်သိထားပါတယ် The debate over whether graffiti is art or harm is still going on. The debate ဆိုတာအငင်းခုံပါအဲ့တော့ the debate over whether graffiti is art or harm graffiti ကအနုပညာလားဒါမှမဟုတ်အနှောက်ယှက်အန္တရာယ်လားဆိုတဲ့အငင်းအခုံကတော့ is still going on ဆက်ပြီးတော့ဖြစ်နေတော့မှာ In some countries
writing or painting on walls is a crime. In some countries, တချို့နိုင်ငံတွေမှာ writing or painting on walls နေရန်ဒီပေါ်မှာစာရေးတာတွေပကြီးဆွဲတာတွေ is a crime ရာဇဝတ်မှုဖြစ်ပါတယ် In other countries, artists can draw and paint in certain places. In other countries, တခြားနိုင်ငံတွေမှာတော့ artists can draw and paint အနုပညာရှင်တွေကပုံဆွဲတာတို့ပကြီးဆွဲတာတို့ဒါတွေလုပ်လို့ရပါတယ် in certain places တချို့နေရာတွေမှာပေါ့နော်ပုံဆွဲတာတို့ပကြီးဆွဲတာတို့လုပ်လို့ရပါတယ် For example, in Taiwan, there are graffiti zones where artists can paint on walls. For example, ဥပမာအားဖြင့် in Taiwan နိုင်ငံမှာ there are graffiti zones where artists can paint on walls. ဒီအနုပညာရှင်တွေနေရာနေပေါ်မှာပကြီးဆွဲနိုင်တဲ့နော် graffiti zones တွေရှိပါတယ် Some say that it is essential thing for a city. တချို့ကတော့နော်အဲ့ဒါမြို့အတွက်မရှိမဖြစ်လိုအပ်တဲ့အရာလို့ပြောကြပါတယ် They say that a modern city's beauty can't be perfect without graffiti. They say ဆိုသူကပြောတယ်ပေါ့ဘာလို့ပြောလဲဆိုတော့ that a modern city's beauty ခင်မီမြို့တစ်မြို့ရဲ့အလှအပက can't be perfect မပြီးပြည့်စုံနိုင်ဘူး without graffiti. Graffiti မရှိဘဲနဲ့မပြီးပြည့်စုံနိုင်ဘူးလို့သူတို့ကပြောကြပါတယ်ဒါလို့ဆိုရင်ကျွန်တော်တို့ပကြီးအမျိုးအစားတွေကဘာလဲဆိုတာတွေပကြီးတွေကိုဘယ်ခေတ်လောက်ထဲကစပြီးတွေ့တာတွေနော်အဲ့တော့အစ်စ်ထပ်ပြီးတွေ့တဲ့ပကြီးတွေကဘာစသဖြင့်အဲ့ဒီပကြီးအကြောင်းအရာတွေတော်တော်များများကိုတီးမိခေါက်မိနားလဲသွားမယ်လို့ပြောလင်ပါတယ်အားလုံးကျေးဇူးတင်ပါတယ်